ရေးလောက်ကစိတ်မပူရလေတဲ့ကစားပါစိုက်စားစိုက်မစားတောင်းမလောက်တင်းမလောက်ရောင်းတဲ့လောက်ရင်းတဲ့လောက်ကလည်းစရင်တွက်ခါမထားရင်းချက်စရာလားရေတဲ့ကငါလိုက်မြပိုက်တာတခြားတော့ဘာမှမလုပ်တနေ့လဲထုံးပြုံးနှုတ်ကောက်ဆိုင်နွားကြောင်ဒါမှမဟုတ်ထင်းခွဲရေခက်သမင်းစားပြီးတရေလောက်မိတ်ပြင်းလာရင်လည်းအညောင်းကြီးအညာပြေးရွာရိုးထွက်အလှအိမ်